မြန်မာနိုင်ငံမှာကျင်းပနေတဲ့အာရှယူဆက်ကိုချန်ပီယံရှစ်ခြေစစ်ပွဲအောင်မှုအတွက်တပွဲချင်းကိုအာယုံဆိုင်ကစားမယ်လို့နီးပြဦးဝင်းမြင့်တင်ကပြောလိုက်ပါတယ်မြန်မာယူဆက်ကိုအသင်းခြေစစ်ပွဲအောင်နိုင်ပါမလားခြေစစ်ပွဲအောင်မှုအတွက်ဘယ်အသင်းကိုအဓိကထားရှင်ပြန်ရမလဲစတာတွေကိုသတင်းအက်ဒီတာကိုရရင်ထေကသတင်းရယူပေးထားပါတယ်မြန်မာနိုင်ငံမှာကျင်းပနေတဲ့အာရှယူဆက်ကိုအမျိုးသမီးချန်ပီယံရှစ်ခြေစစ်ပွဲအောင်မှုအတွက်တပွဲချင်းကိုအာယုံဆိုင်ကစားမယ်လို့နီးပြဦးဝင်းမြင့်တင်ကပြောလိုက်ပါတယ်မြန်မာမျိုးသမီးအသင်းဟာအုပ်စုအဖွဲ့ပွဲတွေမှာပါလက်စတိုင်းနဲ့ကာဇက်စတန်အသင်းတွေကိုကိုးပြတ်အနိုင်ရထားပြီးခြေစစ်ပွဲအောင်မှုအတွက်အုပ်စုနောက်ဆုံးပွဲမှာထိုင်းနဲ့ရင်ဆိုင်ရတော့မှာပါမြန်မာယူဆက်ကူအမျိုးသမီးအသင်းဟာအာရှခြေစစ်ပွဲအတွက်တနစ်နီးပါးအချိန်ယူပြင်ဆင်ထားပြီးပြိုင်ပွဲကြိုနိုင်ငံတကာခြေစမ်းပွဲတွေအနေနဲ့ဟောင်ကောင်အသင်းနဲ့ကစားထားပါတယ်မြန်မာအသင်းအနေနဲ့ခြေစစ်ပွဲအောင်ခဲ့မယ်ဆိုရင်တရုတ်နိုင်ငံမှာကျင်းပမယ်2019အာရှအမျိုးသမီးယူဆက်ကူချန်ပီယံရှစ်ကိုဝင်ပြိုင်ခွင့်ရမှာပါဘူးကောင်းစိတ်တာမရှိပါဘူးဘာကြောင့်လဲဆိုတော့တပည့်တွေအားလုံးကဘာရပါလဲဆိုတဲ့စိတ်ကဝင်သွားတယ်ဘာလို့လဲဆိုတော့ဒီမှာလည်းပဲတော့မယ်ဘာသာနဲ့ဘာသာတာဒီဒီပဲလည်းပဲဆိုတော့တော့ဒီမှာဒီကောင်းလည်းမရှိဘူးတော့တည်းအပွဲနဲ့ပေါ်တဲ့ဒီကောင်းကဘာသာကြောင့်လဲဆိုတော့ဘာသာဒီတဲ့ကဘာရတယ်ရတယ်ဆိုတဲ့စိတ်ကိုရောတော့ချက်တော့ဒါအောင်လဲဆိုတော့ကြံပြီးတော့ပြန်ကြည့်မြန်မာယူဆက်ကူအမျိုးသမီးအသင်းအနေနဲ့အာရှယူဆက်ကူအမျိုးသမီးချန်ပီယံရှစ်ပြိုင်ပွဲကို2014ခုနှစ်မှာတစ်ကြိမ်ဝင်ရောက်ရှင်ပြိုင်ခဲ့ပူပါတယ်ဒီနှစ်မှာမြန်မာအသင်းခြေစစ်ပွဲအောင်ခဲ့မယ်ဆိုရင်ဒုတိယအကြိမ်မြောက်ဝင်ပြိုင်ရမှာဖြစ်ပါတယ်